Okay, ku general robot je chefbot ya di driver launch ko lila ji me. Driver launch ko lila ji me so ro di ma note di runner တယ်ပြီးရင်ကျွန်တော် note graph နဲ့ပြမယ်လောလောဆယ်တော့ဒီထက်မှာ parameter ဖြည့်ဖို့ကြိုးစားရအောင်ပထမသူကအဲ model robot launch view navigation launch ကို launch လုပ်ထားတယ်ကျွန်တော်အဲ့နှကောင်ကိုဖွင့်ကြည့်မယ် launch ထဲမှာ model robot view navigation ရဲ့ model robot လေဖွင့်ကြည့်မယ်ဆိုတော့ model robot မှာတော့ URDF ကိုနော် robot description parameter နဲ့ parameter server စီကိုပို့ထားတယ်နောက်တော့ robot state publisher နော်robot state တွေကိုဒီ parameter ဒီ URDF မှာရေးထားတဲ့ robot နဲ့ join နေတဲ့ပတ်သက်ပုံဒီ state တွေကို publish လုပ်ဖို့အတွက် robot state publisher ကို publish လုပ်ထားတယ်နော် robot model ဒါ parameter server နဲ့ robot state publisher တခုပေါ့နော်view navigation မှာတော့ Avis ကို run ရတယ်chatbot တဲ့ Avis ဆိုတော့တကယ်တော့ကျွန်တော် driver မှာ Avis ကိုမ run ချင်တော့ကျွန်တော်နော်ကျွန်တော်တို့ရဲ့ set robot ပေါ်တင်လိုက်တဲ့ computer လေးကအဲ့ဒါကောင်နိုင်မှာမဟုတ်ဘူးအဲ့တော့ကျွန်တော်တို့ Avis မှာ run အောင်နော်ပြီးတော့ဒီမှာ ROS ပါတာနှစ်ခုရှိတယ် base switch ရဲ့နောက်တစ်ခုကဒီမှာ tick meter ဆို tick per meter ဖြစ်ပါလိမ့်မယ်အဲ့တော့ base rate က 0.24 24 cm ရှိတယ်ကျွန်တော်ပေတန်းနဲ့တိုင်းကြည့်တာအဲ့ခါကျတော့သူကမီတာနဲ့ပြမယ်ဆိုတော့24 cm ဆိုတော့ 0.24 မီတာပေါ့နော်tick meter ကတော့မှားတယ်ကျွန်တော်ပထမ angular နဲ့တွက်တော့ကျွန်တော်က angular library 3လို့6006ထွက်လာတာဒါပေမဲ့ကျွန်တော်မစမ်းကြည့်ရသေးဘူး tick meter ကိုဘယ်လိုကျွန်တော်တွက်လိုက်လဲဆိုတဲ့ခါကျတော့ calculator ဖွင့်လိုက်မယ်ကျွန်တော်ပထမဦးဆုံးဒီ angular ဖတ်မယ် angular ဖတ်တဲ့အချိန်မှာကျွန်တော်ဘိန်းကိုအပတ်20လှည့်လိုက်တယ်เนาะအမှတ်သားလေးတစ်ခုလို့အပတ်20လှည့်လိုက်တယ်လှည့်ပြီးတော့အဲ့တော့ကောက်နေထွက်လာတာပေါ့เนาะကောက်နေထွက်လာတော့ကျွန်တော်ကောက်ကဘယ်လောက်ရလဲဆိုတော့အပတ်20လှည့်ပြီးတဲ့အချိန်မှာ6.3.2ကောက်ကြရတယ်အဲ့တော့ကောက်နေကျွန်တော်အပတ်20ဆိုတော့ကျွန်တော် average ရအောင်လို့เนาะတပတ်တည်းလှည့်မတိကျမှာဆိုလို့ကျွန်တော်အဲ့ကောင်20နဲ့စားလိုက်ရ20နဲ့စားလိုက်တယ်20နဲ့စားလိုက်တော့ sorry 6632ပြနော်6632ဖြစ်ပါတယ်6632အစား20ဒါဆိုအပတ်330 330เนาะအပတ်330ရတယ်ဟုတ်ပြီအဲ့330ကိုခဏမှတ်သားထားမယ်ပြီးတော့1မီတာမှာဆိုရင်100စင်တီမီတာရှိတာပေါ့နော်100စင်တီမီတာရှိတယ်ဆိုတဲ့အခါကျတော့အခုဒီ cycle stamp ကိုတွက်မယ် cycle stamp က 2πr เนาะဒီ bane ရဲ့ဒီပေါ့เนาะဒီပတ်လေဘင်းရပတ်လေအနားရဲ့အရှည်ပေါ့နော်2πr ဆိုတော့ pi d ပါပဲr radius နှစ်ခုဆိုတော့ diameter ပဲအဲ့တော့ pi နဲ့ diameter နဲ့မြှောက်မှာ diameter ကျွန်တော်တိုင်းကြည့်တော့6.9 cm 7 cm လောက်ရှိတယ်ဗျကျွန်တော်အခု cm နဲ့ပဲတွက်လိုက်ပါမယ်ပြီးမှမီတာပြန်ဖွဲ့လိုက်မယ်6.9ဆို7ပေါ့နော်7 cm နဲ့7အမြှောက် 3.14 ပေါ့နော်7အမြှောက်3.14 ထိပဲယူလိုက်အဲ့တော့ဘယ်လောက်ထွက်လဲဆိုတော့ 21.98 ပေါ့နော်အဲ့တော့ 21.98 ဆိုတော့ဒီတခုနထွက်တဲ့ CPR အကောင့်ပါ revolute က330เนาะ revolute မှာ330အကောင့်မှာသူက radius ကသူက cycle stamp ကဘယ်လောက်ရှိလဲဆိုတော့ခါကျတော့21.9 cycle stamp ရှိတယ်ဆိုရင်ဒီကောင်နဲ့ဘာနဲ့ညီမှာလဲဆိုတော့เนาะ h ပေါ့เนาะ h by h အစားဘာနဲ့ညီမှာလဲဆိုတော့h အစားခုနက100 cm မှာဆိုရင်ရော1 meter မှာဆိုရင်ရောဘယ်လောက်ရှိလဲလို့မေးချင်တာပါအဲ့တော့ h ကိုတွက်ထုတ်လိုက်လို့ရတယ်เนาะ h ကိုတွက်ထုတ်လိုက်လို့ရတယ်ဆိုတော့ဒီမှာကျွန်တော် h နဲ့မြှောက်လိုက်တာပေါ့เนาะမြှောက်100ပေါ့အဲ့ဒါဆို 15336.8 ပေါ့เนาะ
အခါကျတော့တင်936ဆိုတော့ဘယ်လိုရေးမလဲတင်939ခွန်လို့ရေးလိုက်မယ်เนาะဒါဆိုရင် tick meter တင်939ခွန် tick မှာ1 meter ရှိတယ်เนาะ tick per meter ပေါ့เนาะဟုတ်ပြီဒါကတော့ROS serial ပိုင်းတော့ Arduino မှာ firmware ရေးထားတဲ့ကောင်ကိုကျွန်တော်တို့ ROS serial နဲ့ run ပြီးတော့ကျွန်တော်တို့ ROS serial node ကို run လိုက်တာပါပဲเนาะဒီအောက်မှာ PID တွက်တဲ့ကောင်ရှိတယ် left နဲ့ right နဲ့အဲ့ကောင်ကျွန်တော်နောက်မှထပ်ပြီးတော့ကျွန်တော်တို့ရှင်းလင်းမယ်နောက်ဒီကောင် div tf ရှိတယ် div tf ကောင်လည်းနောက်မှရှင်းလင်းမယ်အဓိကတော့ဒီက topic တွေထွက်လာတာကိုပြီးရင် node graph မှာအားလုံး overall ကြရင်ကြည့်မယ်လောလောဆယ်တော့ hall လောက်ထိပဲနားလည်ထိုင်ရပါတယ်เนาะကျေးဇူးတင်ပါတယ်